ရရှောင်းနဲ့မြောက်ကိုရီးယားကြားထဲမှာစီးရေးပူပေါင်းမှုပိုမိုတိုးတက်လာမှာကိုအမေရိကန်နဲ့တောင်ကိုရီးယားတို့ကစိုးရိမ်ပူပန်နေတယ်လို့သိရပါတယ်။ဒါကြောင့်မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်နဲ့ရုရှားခေါင်းဆောင်ပူတင်တို့ကြားထဲမှာဘာတွေကိုဆွေးနွေးသွားလဲဆိုတာလည်းသေချာသိချင်နေကြတာဖြစ်ပါတယ်။ရုရှားနဲ့မြောက်ကိုရီးယားကြားကာကွယ်ရေးဆိုင်ရာပူးပေါင်းဆောင်မှုအလားအလာကိုအမေရိကန်ကစိုးရိမ်ကြောင်းတမကအင်ဂျူရောမြူတန်လုံချုံကြီးကောင်စီပြောခွင့်ရပုဂ္ဂိုလ်ဂျွန်ကာဘီကဟိုတခုနေ့မှာပြောပါတယ်ရုရှားနဲ့မြောက်ကိုရီးယားကြားဆက်သွယ်တွေကိုအမေရိကန်က criticize ဆောင်ကြည့်နေတယ်ဆိုပါတယ်အပြစ်မဲ့ယူကရိန်းပြည်သူတွေကိုပူတင်ကတတ်ဖြတ်နေတာမှာကမ္ဘာပေါ်ကဘယ်နိုင်ငံကမှအထူးသဘောတူညီချက်မှယူသင့်ဘူးလို့နောက်ပြီးတော့ဘယ်နိုင်ငံကမှမကူညီသင့်ပါဘူးတကယ်လို့လက်လက်ဆိုင်ရာသဘောတူညီချက်နဲ့ရှေ့ဆက်လုပ်ဖို့ဆုံးဖြတ်ရင်တော့အမေရိကန်ဘက်ကတင့်တော်တယ်လို့ကာကွယ်ကင်တွယ်ဆောင်ရွက်ရမယ်လို့ပြောပါတယ်လည်းလွယ်ပြောင်းလာမှုဖြစ်နိုင်ခြင်းနဲ့ပတ်သက်လို့အမေရိကန်နဲ့တောင်ကိုရီးယားကသတိပေးတဲ့ကြားမှာရုရှားအကြမ်းဖက်လွတ်တရင်ဌာနမှာရုရှားသမ္မတဗလာဒီမာပူတင်နဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်တို့ဗိုလ်ဟူးနေမှာတွေ့ပါတယ်။တရုတ်နယ်စပ်နီးမှာရှိတဲ့ရုရှားရဲ့အရှေ့ဘက်စွန်းဒေသအာမာဒေသကလုံခြုံတစ်ခုမှာတွေ့ဆုံခဲ့ပြီးဆွေးနွေးပွဲတက်မှာမြောက်ကိုရီးယားခေါင်းဆောင်ကင်ကရုရှားသမ္မတပူတင်ရဲ့ဆုံးဖြတ်ချက်အားလုံးကိုခြွင်းချက်မရှိအပြေအဝထောက်ခံကြောင်းကတိပြုပြီးဒါဟာဆိုရင်ရုရှားနဲ့ယူကရိန်းရဲ့စစ်ပွဲကိုရည်ညွှန်းပြောဆိုဖို့တွေ့ရပါတယ်။ယူကရိန်းစစ်ပွဲမှာအုံပြရတဲ့မြောက်ကိုရီးယားထံလက်နက်ကြီးကြီးတွေရဖို့ရုရှားဘက်ကမျှော်လင့်ထားပြီးမြောက်ကိုရီးယားဘက်ကတော့သူ့ရဲ့ဂျိုဒူနဲ့ညူဆွေးရင်တော့ရင်းငုံသင်းမောတွေအတွက်စစ်မြင့်နည်းပညာတွေနောက်ပြီးတော့ရုရှားထံကစားလေရိတ်ခါထောက်ပံ့မှုတွေလုံလောက်နေပုံရကြောင်းနောက်နိုင်ငံအရာရှိတွေပြောဆိုကြဖို့ကိုကားပြီးသတင်းတွေကထုတ်ဖော်ပြောပါတယ်။ဒါအပြင်မြောက်ကိုရီးယားနဲ့ရုရှားဆက်စပ်ရေးပူးပေါင်းဆောင်ရွက်မှုကိုတောင်ကိုရီးယားကလည်းစိုးရိမ်နေလို့ဆိုပါတယ်။တောင်ကိုရီးယားဝန်ကြီးကပြောလိုက်တာပါ။မြောက်ကိုရီးယားရုရှားထိပ်သီးစည်းဝေးရဲ့အသေးစိတ်ရလဒ်ကိုနောက်ထပ်အချက်လက်တွေကိုရှားယူရမှာဖြစ်ကြောင်းပေါင်းစည်းရေးဝန်ကြီးကင်ယိုဟုန်ကဆိုးမှပြည်တွင်းသတင်းစာရင်းနဲ့သတင်းစာရှင်းပွဲမှာပြောပါတယ်။မြောက်ကိုရီးယားနဲ့ရုရှားကြားစည်းရေးပူးပေါင်းဆောင်ရွက်မှုနဲ့လက်လက်ကုံသွယ်မှုတွေအတွက်လက်လက်ရှိုင်းရှိုင်းစိုးရိမ်ပူပန်တာကလွယ်လို့မတက်နိုင်ဘူးလို့ဆိုပါတယ်။ရုရှားနဲ့မြောက်ကိုရီးယားတို့အနေနဲ့အထူးကြံပြီးတော့သူတို့ဘာသာနောက်ပြန်ဆုတ်သွားမဲ့တရားမဝင်လို့ဆောင်မှုတွေကိုရပ်တန့်ပြီးကုလလုံခြုံရေးကောင်စီဆုံးဖြတ်ချက်လိုမျိုးနိုင်ငံတကာစံနှုန်းတွေကိုလိုက်နာဖို့တိုက်တွန်းကြောင်းတောင်ကိုရီးယားဝန်ကြီးကပြောပါတယ်။မြောက်ကိုရီးယားကတော့ကင်ဂျုံအန်နဲ့ရုရှားသမ္မတတို့ဟာရုရှားနိုင်ငံရှိဖြောင်းမှတွေ့ဆုံကြပြီးနောက်တစ်ရက်ကျမှတောင်ကိုရီးယားပေါင်းစည်းဝန်ကြီးကမှတ်ချက်စကားပြုခဲ့တာဖြစ်ပါတယ်။